သိန်းစစီမလားတက်ပေးမယ်လေ25ကိုမရအောင်ခြေစပါနားဟာကြည့်နော်ဒါကြီးပဲဒါကြီးခရလေးတော့မန်းလေးကမန်းလေးဟောဒါလေးခရကျွန်တော်အဲ့လိုပြောလို့ပြရလေးကိုဒါရလားအောက်ကဒါလေးဟုတ်ပြီဟုတ်ပြီဒါပဲနော်ဒါလေးကပြောရလေဗျခဏလေးပါနော်ကျွန်တော်လည်းအများနဲ့လို့တော့ဆိုတော့စနာရှိရပြတာတဲ့ပွဲသားကြီးကိုလည်းနည်းနည်းစိတ်ရှည်ပြီးတော့အချိန်လေးတစ်ခုတော့ဆောင်ပေးပါလို့နော်စိတ်ရှည်တိခဏနီလမ်းမှန်တယ်ကွယ်နော်ကျွန်တော်စိတ်ရှည်ဖို့တိခဏဖို့လုပ်တယ်လက်စွပ်တကွဲရောပါရနော်ဘယ်လောက်လဲခင်300လောက်ဒီနေ့ပြောဆယ်ပိုင်းရမှာရောက်ရောက်ပဲခါကြီးချောက်ကမင်းရောက်ချောက်ပဲလေရှားချောက်မှာမဟုတ်တော့10ပိုင်းချောက်ပဲဖွင့်ပေးရမလားမပေးရဘူးလားမနေဘူးတော့ဟဲ့အေးဘာလဲဟာမိုင်းပဲဟယ်လိုဟယ်လိုကျွန်တော်တို့ကဒီတစ်ခါမှပြဿနာလေးတွေကဒီလိုမျိုးဖြေရှင်းရတယ်ကွယ်ဒီလိုမျိုးဖြေရှင်းတဲ့ကိစ္စတွေမှာကိုတို့ကအရင်မခံစားသေးခြင်းဘူးကနော်တကယ်လို့ကျွန်တော်ပြောတာဆိုတာလေးတွေကကျွန်တော်တို့ကတော့ရိုင်းဆိုင်မှုမရှိအောင်တစ်ခါတော့နှိပ်ကွတဲ့ပုံစံမျိုးမဖြစ်အောင်ကျွန်တော်တို့ကဟိုလေကြောင့်ပဲဖြူဆိုင်ရပါလေဗျကျွန်တော်မှကျွန်တော်ထက်ဒီထဲမှာတက်ရွယ်ကြီးကြီးမားတဲ့အကိုရွယ်တွေအမရွယ်တွေပြီးရင်ကျွန်တော်တို့ပညာစာတက်ပေတက်ရဟန်းတန်ဃာတွေအားစပါတယ်မိဘရွယ်တွေအဖိုးဖွားရွယ်တွေပါတယ်ဗျပြီးရင်တင်ယူနေတဲ့ညီငယ်ညီမငယ်တွေပါတယ်တို့ကြောင့်စကားပြောတာတွေဆိုတာလေးတွေကျွန်တော်အရန်ဆင်ခြင်ပြီးဂရုစိုက်ပါတယ်ဗျာနော်ကျွန်တော်ပြီးရင်ကျွန်တော်နိုင်လေးပြီးညာအားတဲ့ချိန်မှာကိုယ့်နိုင်ကိုပြန်ကြည့်ပြီးတော့ပြန်တုံ့တက်ရပါတယ်ဗျအဲ့ဒီလိုမျိုးဖြစ်တဲ့အတွက်ကြောင့်စကားပြောတာဆိုတာအလုံးပေါင်းလုံးပေါင်းတရက်ကိုနိုင်နဲ့ရှိပြီးပြောရတဲ့အတွက်ကြောင့်မှားတာလေးတွေအခုတို့မခံနိုင်တဲ့ဟာလေးတွေမပါအောင်တော့ကြိုးစားပြီးပြောပါတယ်ဗျတကယ်လို့ပါလဲမယ်ဆိုတော့နားလည်ပေးပါတောင်းပန်ပါတယ်နော်ကျွန်တော်ဟိုအခုတို့ကာရဝပြပါတယ်ကွယ်နော်ကျွန်တော်အတက်နိုင်ဆုံးတော့အကောင်းဆုံးကျွန်တော်ဒီမှာဆောင်ရွက်ပေးနေပါတယ်ဗျနော်တခုခုပါသွားမှဆိုးတာပါကွယ်ကျွန်တော်တို့ကျတော့တော့မပါအောင်ဗျကျွန်တော်ပြဿနာဖြေရှင်းတဲ့နေရာမှာတော့ဒေါရိုင်းမပါအောင်ကျွန်တော်တို့ကဖြေရှင်းရပါတယ်ဗျနော်ကွယ်နော်ချိုက်တယ်ပေးရမလားရဲမနေဘူးတော့ဆယ်ရောရအောင်ဆိုတာ10ပိုင်း50ရောက်10ပိုင်းဟုတ်လားအားကြောင်မလွယ်ဘူးလားအားကြောင်မလွယ်မကင်ဘူးတော့ဟာ28ပေးတယ်ဒါရီယို28ပေးထားတယ်ဘယ်လိုလုပ်ကြအောင်ကြောက်ကနော်ကြောက်ကဘယ်လိုလုပ်ကိုယ်တိုင်ပဲအလုံးနဲ့ဖြည့်ရမယ်တော့ဖြစ်တော့ဒါလေး28ဒိန်ပေးထားရဆိုတော့နော်ဘယ်တဲ့35ဒိန်လောက်နဲ့ထပ်တက်ပြီးဝယ်တဲ့ကျိုးကအပွင့်နေဆိုရင်တော့တပတ်တပတ်ဟို80တရာလောက်တော့ရပြီဘွားရှာလေးတွေလာမယ်ခါကြီးနော်ဒါလေးဘယ်လောက်လဲအဝါရီကာလာရောရယ်တရားဒါဘယ်လောက်လဲဘယ်လောက်လဲတရားနော်ကျေးဇူးဒါလေးဒါဝမ်းစက်လားနံပါတ်20 21ခွဲဘယ်လောက်ပြောရလဲ500ပါนี่นี่เปียวนี่นี่เปียวหาโกดิป่ะซี้ดิกระเดซี้ดิต้วยตัดเดเนาะกระเดจ้าเดซี้ดิอ่ะต้วยตัดเดหอโกดิฮัลโหลมาโกเป็ดมาเลยตะเป็ดตะเป็ดโหเจอเราก็เราเสียตั่วหลุดออกไม่เอาเนาะเสียไม่ไฉ่ตาเลย500เปียวเนาะ500โกเป็ดสรแล้วบล็อกขอตะเป็ดตะเป็ดโห50จอ50จอขอเนาะบล็อกมาเปียวมาเลยရှားအောင်ရမလား10ပိုင်ရှားအောင်ကိုရှားအောင်ဆို10ပိုင်မဟုတ်ဘူး14ပိုင်25ဘာမှဖြစ်ပါလဲဘာမှဖြစ်ပါလဲဟုတ်တယ်အကိုလည်းကျွန်တော်ညှိအောင်လေဒါညှိခွေညှိရပါကိုရလဲဒါကတော့တိုးတိုးလေးအိမ်ဝင်ပြီးတော့မညှိရင်တော့လားမညှိရင်တော့လားညှိလေကိုရလဲအညီကိုတိုးရဲ့တော့25တော့မလုပ်နဲ့ဘလောက်လောက်ပါအဲ့ဒီလိုသွားရမှာနော်လုံခိုင်းရ50လားပါ25
ောင်းတယ်စိမမတက်တော့တော့ဒါအကုန်လုံးမြင်းနဲ့စိတ်တက်ပြရဟုတ်ပြီပြီနော်ဟဲ့ကျေးဇူးလာမယ်လာမယ်အကုန်လုံးလာမယ်အကုန်လာမယ်ညီကိုရဲ့အကုန်လာမယ်နော်ဟဲ့တက်တာလေးပြလိုက်အောင်တက်တာပြလိုက်အောင်နှုတ်ဆက်လိုက်အောင်အာနှုတ်ဆက်လိုက်အောင်မင်္ဂလာပါအားလုံးမင်္ဂလာပါနော်မင်္ဂလာပါအာပြောအပြောပေါ့ဗျာအခိုင်အမာကျွန်တော်တို့ပျော်ရွှင်တဲ့စိတ်လေးပြန်ယူရတယ်ဗျာအာကျွန်တော်တို့စိတ်တက်ကြလို့မရအောင်တော့ကိုကျွန်တော်ပုစတစ်ထောင်တန်ကြရင်တော့မှ900တစ်ထောင်တန်ကြရင်တော့ပြန်ကောက်တာလေကို့မှာတန်ဖို့ရှိတဲ့စိတ်တက်ကြီးကြသွားတာကိုပြန်မကောက်နိုင်ရင်တော့ခင်ဗျသွားပြီဗျာနော်အားချင်ရင်အတိလိုမျိုးလူရတော့အောင်မြင်ဖို့မလွယ်ဘူးအတိတို့ကြောင့်ကျွန်တော်တို့ကစိတ်တက်ကိုအကြမခံရအောင်ဗျာစိတ်တက်ကြလို့မရအောင်စိတ်တူလို့မရအောင်ပေါ့နော်အာအတိလိုမျိုးဖြစ်ဖို့အတွက်ကျွန်တော်တို့မှာစာပေဗဟုသုတလေ့လာရတယ်လိုက်စားရတယ်ဖတ်ရတယ်နားထောင်ရတာပေါ့နော်ကျွန်တော်လည်းအများအားကြိုးစားနေပါတယ်ကိုယ်စိတ်ချပါဟိုကိုတယောက်အတွက်ကောင်းဖို့လုပ်ငန်းလုပ်တဲ့လုပ်တိုင်းကကျွန်တော်တို့ကိုတယောက်အတွက်ကောင်းဖို့ဘယ်အလုပ်မှကျွန်တော်ဒီနေ့ဒီချိန်ဒီဟိုလုပ်ဖို့အတွက်မရည်ရထားဘူးဗျအားလုံးပေါ့နော်ကိုနဲ့ပတ်ဝန်းကျင်ကိုနဲ့ဆက်သွယ်တဲ့သူကိုနဲ့အလုံးနဲ့အံဝင်ခွင့်ချဖြစ်မဲ့သူပေါ့နော်အဲ့ဒီလိုအရှင်းဟိုပါပေါ့အဖက်ဖက်ကကောင်းမွန်အောင်ကျွန်တော်တို့ကြိုးစားဖို့ပဲကျွန်တော်တို့ကြိုးစားပါတယ်ဗျာနော်ဒါလေးဘယ်လောက်လဲအဲ့ငါလည်းစီမနီနီပြောပါကောနှစ်လေးငါးဘွဲ့ဒီဘက်ကငါးဘွဲ့ဆယ်ဘွဲ့ဆယ်ဘွဲ့ရဲ့6ဘွဲ့ခုနှစ်ဘွဲ့19ဘွဲ့ဟလာလည်းနီနီပြောပါကောငါးတယောက်ကြိုက်တယ်ကောင်းကောင်းမင်းပဲမရဘူးလားငါးစီအောင်နော်ငါးစီအောင်မရအောင်နော်စိမ့်စိမ့်ရီပါနော်စိမ့်ရီကိုနည်းနည်းအဝါရီလေးနည်းနည်းတန်းသွားတယ်ကျောင်းကဈေးလေးမတက်ကြတာပါလာမယ်လာမယ်တော့ကိုအကုန်လုံးလာပြင်းပြပြအကုန်လုံးခဏလေးပါကျွန်တော်လည်းအာယုံနဲ့လည်းလုံးလို့တော့ဆိုတော့လေနော်တတိမမပပဘရူအလေးလေဘလောက်လဲ200ပြောတယ်ဩမာလေးမကြိုက်ဘူးတော့ဝေးဘလောက်ပါလဲနီးနေဘလောက်ပါလဲဈေးဝေးလို့အဲကျေးဇူး200ပြောရဲဆိုတော့လေနော်ဒါနောက်လိုက်ကြည့်ရဘလို့ရလဲနောက်လိုက်ကြည့်နော်ကိုအရင်ကကြည့်ပြီးရဟဲ့လားဒါအစ်စ်လားဈေးစုံ5ခွင7ဘွေကကြောက်ရနေနေလေးအနာလေးတော့မရှင်းဘူးနော်ဘလာပြောလဲဘလာပြောလဲကောဘလာပြောလဲနီနီပြောနီနီ2000 4000ဆိုတာ4000က10ဘွေ5ဘွေက5ဘွေ13ဘွေပါနော်နီနီကကပြောပါကောအနာမရှင်းဘူးရှားပိုင်းကြိုက်တယ်ရှားပိုင်း2000ပြောတယ်တိတ်2000ပြောတာရှားပိုင်းကြိုက်တယ်ဗျာရှားပိုင်းကြိုက်တယ်ဗျာ900ကောင်းကောင်းပေးမယ်ကောင်းကောင်းဘလောက်ရှားပိုင်းမှာစီးပါလဲဘလောက်ရှားပိုင်းမှာစီးပါလဲအနာလေးတွေပါလို့မပိုင်တော့ကြောက်ကထောင်ကြောက်ဖြစ်တယ်ချက်အောင်မစီးတော့ချက်တချက်အောင်ချက်ပေးတယ်ဆိုတော့မပြီးတော့ဘူးနော်ဘာလဲပြန်ပေးပါနော်ကာလေးနည်းနည်းလေးတင်သွားရပြဒါလေးဘယ်လောက်လဲဘယ်လောက်လဲ
ี้ตรงน่ะกาลาใต้เนี่ยกูอ่ะนาซาน่ะมาบ่าวนะเจ๊ะตรงน่ะไม่มีลูกอ่ะลาแม่กูลาแม่ไม่อย่าอะไรพูดจิไปเอาเนาะเจ๊ะซุบาเจ๊ะซุบาชวนอันชวนเลยเจ๊ะซุบาตาเนี่ยมีพ่อนี่ก็เลยจะจีนเลยอ่ะนะเว้ยบ่เว้ยบ่เอาเปียจอกสีเลยย่อนาลาไปชิอ่ะไอ้กงลาไปแม่นะเว้ยนะอาลองอาลองกูเอ้เจอเราดาอีดีๆคุณน่ะผิดแต่เคสอะไรโหตวยพี่มาโหบ่เปล่าတော့บาเนาะอ่าบาโลแล้วสรอกกูโดอิจแต่เลี้ยงเผ็ดกว่าบาเลยถ้าอ๋อเตียวตะชู่อะไรท้าได้บ่เว้ยตัวเนี่ยดูพี่ว่าได้เลยมั้ยเนาะကျွန်တော်ပြီးသွားပါလိမ့်မယ်ကိုလိုရှိတဲ့မှာအာယုံလေးဆိုင်ပြီးမှာပစ္စည်းလေးတွေကြီးရချင်ပါတန်ဖိုးလေးတွေကျွန်တော်နဲ့အတူတူကျွန်တော်နဲ့အတူတူဈေးနှုန်းလေးတွေခံမှန်းပြီးတော့ဖြတ်ကြရအောင်ဗျာကိုလိုအားလေးလည်းမျိုးဖြတ်နိုင်လို့ရှိရင်တဖြည်းဖြည်းနဲ့ကြောက်ပညာကတူအားနဲ့တူဈေးနှုန်းလေးပေးတာလေးတွေဆိုတာလေးတွေပြီးဈေးခေါ်တာလေးတွေနားထောင်ပြီးတော့ကျွန်တော်ဈေးမပေးခင်ကိုလိုခံမှန်းကြည့်လေးတွေညီနေဈေးလေးတွေစိတ်ထဲမှာမှန်းပြီးတော့ကြည့်မယ်ဆိုရင်တဖြည်းဖြည်းနဲ့ကိုလိုမျက်စိရင်နားရည်ဝလာပါပါနော်ဒါလည်းတခုလဲလားဟုတ်လားအမိမပဲเจ๊ะว่าโหกูรู้ดอกပြောတာน้องเว้ยกูรู้ดอกกูเนเน่လေးโหเนเน่อจิเดလေးเปี่ยวทอดมาဆိုလို့ကျွန်တော်တော့ဘာမှမထူးပါတော့ကျွန်တော်တော့ဘာမှဟိုအပြိုတော့အပြိုရတာမဟုတ်ပါဘူးနော်ဒါလေးကဘယ်လောက်လဲနှစ်ခွင်းရောဒီနေ့ပြောကောဒီနေ့ခုတ်ပါကောခုတ်ယူတော့ပြားရင်ခုတ်ဟုတ်လား150 70ပန်းကြိုက်တာ70ပန်း70ပန်းကြိုက်တာဗျာ50ကက်ကက်တော့ကြိုက်တာเบลอเนาะคิดว่าลาไปแล้วก็วาชาเล่นเนี่ยอายชื่ออ่ะโอเคมาไปย้ายย้ายไปเนาะปิสิเล่ทีนี้เน้อไปเนาะทีนี้ปิสิเล่ย้ายไปเนาะญาติย้ายย้ายเสียเลยกูไปเนาะย้ายเสียเลยเนาะยี่เหรอครับคุณน่ะหากบไรบ่ย้ายเสียเลยครับได้ๆเชิญสุบาครับตาเล่บ่แล้วครับอายานี่รีบเข้ามากู300หลอกไม่แม้แต่300หลอกไม่แม้แต่เสดธรรมคงชื่อบาเลยเปาะโคตรธรรมติชื่อเนาะ6ตรธรรมตรงแค่ชื่อบาเลยเตียอาได้เอายามล่ะဟုတ်လား150အောက်ကြိုက်တယ်ဟုတ်လားမဖြစ်ပါနဲ့ဟဲ့ဟာဘာတို့ပေးထားတာနော်ကျွန်တော်150အောက်ဆက်တာဝန်တူပေးထားတယ်ဝန်တူမရတာဘောလားမရရင်တော့ခိုက်မှာမဟုတ်ဘူးခင်ဗျာကျေးဇူးပါဗျကျေးဇူးပါနော်ရှေ့လေးရဟာတွေကြည့်ပြအောင်ဗျာနော်ဘပူလေးတွေရောတလေးလားတလေးတောင်းမဲမလားလဲဒီနေ့မလားလဲကိုเสร็จไปยังมะล่ะเสร็จไปแล้วจริงๆนี่ๆไม่ใช่เลยมันปองอย่าง50เอาไป50เอาใช่ดิหาเดี๋ยวใช่ดิไปยังมะล่ะဟုတ်လားဈေးရတယ်တော့မကြိုက်တာများတယ်ဟောကွာကြောက်တယ်နော်အကြီးရလက်ကရသေးရပါနော်အကြီးကတော့ဇိမ်းဝါရီကျေးဇူးပါကြောက်လေးတွေကြိုက်ပြန်မယ်လေနော်ခါလေးကကျိုးပါဗျာချိုးလိုက်ရင်ကျိုးသွားမှာဒါဘလို့ရလဲခတိမမလေးရောကြီးလောက်လိုက်လားဘလို့ပြောလဲပြောရတော့ဒီကသေးပေးလိုက်ရောပြပါလေးတော့ဘလို့များထုတ်တာလဲမသိဘူးဘာမှတော့ကြားရကြောက်ကနော်ပပလေးတို့ထူတာဒီနေ့ဈေးပေးလိုက်တော့တယ်မပြောတတ်တော့ဘူးနော်
ခုတို့မြင်တဲ့ဈေးပေးဆိုရင်တော့ဈေးပေးကမခံဘူးလို့နေပါနော်ခုတို့ကလကားရလေကြိုက်လေစတာပါမြင်တဲ့ဈေးတော့ပေးမှာပါနော်ဈေးမကြိုက်ပါပဲရှိရလေချောက်ကတေးတော့အကြိုက်နဲ့ခါကြီးကကြည့်ရနေမရှိဘူးလားအေးကြည့်ပါဦးခါကြီးကတေးတော့ပါခါကြီးဘုရားဈေးလေးလဲတလေးပြတော့လေခင်ဗျ900 900နီနီပြတော့လေနီနီကကပြတော့လေနီနီကက200ရမလားဘလားမဖြစ်ပါဘူးဘလားမဖြစ်ပါဟေး400နီးပါ200ကိုကောင်းကောင်းပေးပါလေ600တည်းဈေးမကိုက်ဘူးများရယ်နော်200ကက်ကက်ကိုမရဘူးဒါလေးကျေးဇူးပါဗျာအလေးပြတော့လေ30ဒီနေ့ပြောအမရေဒီနေ့ပြောအမရနှစ်တယောက်ကြတယ်နှစ်တယောက်အားကလေးပြအားကလေးအားလေး6တားလေးလာတယ်သူကကြီးလက်ကြီးတယ်ဗျာရှုပ်ချော်လေးနှစ်ဖက်လာပါဘယ်နော်နှစ်ဖက်လာလက်ကြီးကလေးပါဗျာနော်ချာချာပွင့်လေးပါပါနော်6စီ6တားလေးကောင်းတယ်ဗျာရှစ်တန်းရှစ်တန်းဘလောက်ပါလဲတတိယစီမတတိယစီမတတိယတတိယစီမလားတဘမေးမေးဘုရားတခွေးလေးလိုက်ပါဦးဘယ်နဲ့ရှိတော့လဲဒါလေးပြတော့လဲချိန်ပါချိန်ပါချိန်ဝင်နေလားကတားနေလားဘလောက်လဲပြောနီးဦးလေမှာမနေ့ကနှစ်ခွဲတော့မှ15တိုင်းပေးထားတာလေအဲ30ယောက်30ယောက်တတိမမလေးတတိမမလေးအရေးရှင်းတော့ရှိရတူပါဘူးအရေးရှင်းတော့ရှိရနော်စိမ့်ယူမှမိုက်တယ်စိမ့်ယူမှစိမ့်ယူမှတကယ်ကိုအာယုံတက်เสียရစိမ့်ရပါနော်တတိမမလေးပါတချို့ဆိုရင်ဟိုရမြုပ်မြုပ်ကွင်းလေးတွေပါနော်လက်စွပ်ဘက်ကွင်းလေးပေါ်မှာပါဒီလိုမျိုးကုတ်ကုတ်တဲ့ဟိုဟာနဲ့အဆွဲနဲ့မဟုတ်ဘဲနဲ့မြုပ်တဲ့ဟာမျိုးလေးဝင်လာရရမ်းလားကျေဥနာရေကို၆လေးရ။အဲ။တစ်ဆယ်ပေးရမလား။၆တဲ။ဒီမနေ့ဟာလည်းပေါင်းစည်းလား။ဟုတ်ကဲ့ဟုတ်ကဲ့နော်၆တဲစီးမယ်။၆တဲစီးမယ်တော့လာရဲ၆လေးရ။တပွင့်တဲ့ကိုအရေးရှိရှိတကယ်မိုက်တယ်။တတိမမလေးဆိုပြီးတော့တော်တော်မိုက်တယ်တော့။ဟာမီးလေးထိုးပြမယ်နော်။အာမီးထိုးလိုက်။ဘာမှဆောဆောင်လဲကြက်ကဘလို့ ਆ လဲအဝါလိုက်တော့ကြီးစိတ်လည်းမစိမ်းချိတ်ွားပါဘာရှိမတူလားဒါလေးဘလို့ပြောလဲ200ဟောစကူပဲလေးကြည့်လို့အားရုပ်ပဲရှိတယ်။ဟုတ်ပြီ။ဈေးရရှိခေါ်ရဲငါကိုရနော်။ဟာလေးအောင်ဒီနေ့တရားဆိုပြ20ယောက်ရမလား20ယောက်။ရှိစုနော်20ယောက်။ဟာလေးပြောရတယ်ဗျ။ဘလောက်လဲကော။80ပြောတယ်။ကျော်လေးကြည့်အောင်နော်။ကျွန်တော်ကမဲတိုင်းမဲတိုင်းတို့ရဲ့အရေးတွေကကွာကွာတာပေါ့နော်ကျွန်တော်တို့ဒီအိမ်ဘုံမီးမထိုးချင်မဲတိုင်းမဲတိုင်းစီးချင်းမတူတာမီးထိုးချင်တဲ့အချိန်မှာသူ့ရဲ့တံပိုးကပြောင်းလဲသွားနိုင်တယ်အဲဆိုဒီမှာမစိမ့်ဘူးဝါးသွားတယ်စိမ့်နေရမှာသူကဝါးသွားတာဝါးဝါးဝါးဖြစ်သွားတာနော်အေးဒီကသွားရဲ့ပန်းကလေးပြေးသွားနော်ဝါးဝါးကြီးပေါ့နော်စိမ့်နေမှာဟိုတနေ့ကကျွန်တော်တို့အကြီးပြ၄တောင်ရင်းတစ်ခုတော့မှ52တိတ်နေရတာစိမ့်နေတော့သူ့ရဲ့မျိုးတန်းအသားတန်းကဒီထက်ဒီကြောက်တဲ့ထက်အများကြီးကောင်းတယ်ပင်ရလည်းဒီထက်လေးစားတော့ရှိရနော်ဒီတဲ့နောက်တဲ့လေးစားတော့ကြီးရဗျာနော်ခါလေးကနည်းနည်းအဝါလိုက်80ပြောတယ်ဈေးကွာတယ်ကိုရဈေးမကတ်ဘူးချေခေါ်တယ်ကိုတော့လက်ချိတ်လက်ချိတ်အလုံးဒါမြက်ကွင်းနောက်မဲ့ဟာလေးပြေခါလေးမြက်ကွင်းမြက်ကွင်းလိုက်မကတ်တော့ဗျာနော်ခါလေးဘယ်လောက်လဲဒီနေ့ပြောပါဦးကိုစိတ်တုံးနေဟာစိတ်တုံးနေတယ်Thank you.
来表，你表吗？对面这条过，对面。这谁了？对面这条表，喂。马上要摘的，刚刚妹妹，我那么偏慢嘞，我那么偏，好了，阿里那么没有过，阿里那么没有呢，记住啊，阿里呀，阿里生意的，我来的嘛，就那边来的呢，生意，对吧？拿啥生意不？生生到到嘛呢，谁个嘛到到呀？那个叮咚在吧？阿拉往外过呗，阿拉老了再去吧。东西大理是，是大理是，我知道。那边里道路也不孬，阿里路里，那边那口泥巴里不孬，泥巴里有那边里的，那边里的水地里的旱井里的，水塘里不孬，就那有点米味过，盘子里包着有浇过嘛，阿拉水路也过，水里呢，路来都到里烂了。都在表演，对面要不要？对面，对面刚刚被买的。摔几天啊？你了没啊？那么偏慢了？挂哪里？去电脑馆，我这边也不把使用完了，这边也使完了。懂的。对路的啊你？对对的，哪里啊？对对的。哪里啊？对对的，毛毛里的哟。东南西边，那也个大北面，西边西边的先交大了，没人大北面，好了，好了，小点过来那个，或者你还记得啊？或者你还过不了两下对了？记得啊，呀，记得，那谁交班？那弟弟妈妈来的，弟弟来的啊你？我西边嘛，西边交大的，或者没人，没人在大北面的，那啥你那？有没没没人要你交？那啥你那？东北，东北。等下嘞，他的节奏啊，他哪年？他哪年来没改过呢？叫谁来要啊？节奏，哪边哪边过的？这边见到呀？这边到呀？那个，你看，不要，不要。哎呦，哪里哪里？电视来，我回来，儿子又给你。给叮咚的那羊没了，他不用叮咚叫价没了，他不用叮咚叫那为他的谁不呢？他不用公平把这个叫。
คุณอะต้องเว้นเนี่ยงาเดียวไม่เอาดูบ่าวหล่ะแล้วคุณอะปีนี่ซีเนี่ยที่จอกอ่ะอาจจะได้บ่ล่ะคุณอะญีเล็กเดียวเลยดับเบิ้ลเล็กเดียวเล็กสุดตะกวยเล็กสุดเล็กสุดตะกวยเนี่ย28ตังค์ไปได้ส่วนเล็กสุดกันเลยอ่ะยีแต่ดีกว่าบ่ล่ะเลยစေးရေလုံးဝအစိမ့်ကြိုက်တဲ့ကိုတို့ကပဲမဟုတ်ဘူးနော်ပဲမဟုတ်ဘူးနော်အသားနဲ့မြင့်နေကြပဲဆိုတာပိတ်တယ်ဗျာဒါကမပိတ်ဘူးဗျာနော်ဘလာမလားမရဘူးဟောကွာပါ့ခင်ဗျာနောက်ကြကြည့်အောင်နော်ချောတော်လေးလာတယ်ကိုနောက်ဒီမှာတပွင့်လေးရှိရတော့ဝယ်တော့ဝယ်ပေးပါမယ်ဗျာဟာစိမ့်ရေပါဘူးစိမ့်ရေစိမ့်တော့နေရပါဗျာတပတ်လေးလုံးကျင်တယ်ကျွန်တော်တို့ဒီမှာဟိုလောက်လိုက်ရောက်ပြီးမှပါဗျာနော်ကိုယ်တွေတက်နိုင်တဲ့ကိုယ်ယူပါခွဲရောင်းရကျွန်တော်တာရနေတယ်ဖြစ်မှဆိုလို့ပါနော်ဒါလေးအပွင့်ရေ6ပွင့်ပါမယ်နံပါတ်တစ်စုံ4ပွင့်ပါမယ်ဒါကျွန်တော်မိတ်ဆွေတွေလက်ထက်ရောက်ရင်နံပါတ်လေးတွေကို2ပွင့်2ပွင့်စီလောက်လည်းရတယ်လက်စွပ်တွေကြည့်လဲဆင်ပေးလို့လည်းရတယ်ပေါ့နော်ပွင့်ဆိုင်ကတော့ကြီးပါတယ်ကျွန်တော်ပယ်လေးတစ်ချက်တိုင်းပေးရစီဗျာနော်ခေါတရမတုံညာရှိမယ်အလှရနံလေးတိုင်းအောင်နော်ချော့တရမကိုရှိမယ်တုံးတရမကိုရှိပါတယ်တပန်းရတော့တပွဲတော့ပဲတိုင်းတော့ပဲဗျာနော်ခေါ်တရမ5ရှိမယ်ဗျာ5တရမ6ရှိပါတယ်4တရမ3ရှိပါတယ်ဗျာနော်တပွဲတပွဲကို3သိန်း3သိန်းကျော်ကျော်အရင်ကြားထားမယ်ဗျာအားလုံးပေါင်းသိန်း30ပေါ့နော်6ဝင်ပါဈေးရေပါဈေးရေနော်ဈေးရေကိုမှဈေးရေအမှန်ကန်ဈေးရေပါနော်ပယ်လေးလည်းလာတယ်ဗျာမမောက်စောစောက်ရှိမယ်နော်အလေးကြိုက်တယ်ယူမယ်30နဲ့တတိယဝဲပါဗျပထမဦးဆုံးလို့ပေးမယ်30တတိယဝဲပါ35ပါ30တတိယဝဲပါ315ပါဗျာနော်35တော့ပဲနော်ဈေးခေါ်တာပေါ့ကွာတို့ကလေမျိုးတန်းကောင်းတယ်ဈေးနေရာရတယ်နော်အစေးပြားကျွန်ရရပါတယ်ဗျာနော်3.5ပါကွေနော်မင်းလွင်အောင်ဟုတ်မင်းလွင်အောင်အောက်နောက်ကြပါတယ်ဗျာနော်ဒါတွေက30တတိယခွဲပါနော်ဒုက္ခနာပတ်လေးပါကိုထင်းလေးနောက်ကြတယ်ဗျာကိုထင်းလေးနောက်ကြတယ်ဗျာကျေးဇူးပါလာမယ်လာမယ်ကိုဘယ်လက်စွပ်တော့လက်စွပ်တွေအများကြီးတရားလေးလားဟောဒါလေးကြည့်ရမတီးဘူးလေကွာဝေးရထားရလားလက်စွပ်တွေအများကြီးဆိုတော့လေနော်ကွာအာယုံလေးနဲ့တော့ရအောင်ကြည့်ပေးမယ်ကြည့်လို့စိတ်ချမ်းသာကြီးခဏလေးစောင့်ပေးပါကျေးဇူးပါကျေးဇူးပါဗျကျေးဇူးပါနော်ဒါလေးလားငါညီလက်စွပ်ကဘယ်ရတရားလားဟုတ်တယ်လေဟောမတိပါဘူးကွာလက်စွပ်စွပ်ဒါရီလားလို့ဒါလေးနဲ့ပြွဲမဲလားတမလို့ဒါရီလားဟောကြည့်မယ်လေကိုတို့ကပြီးမှကျွန်တော်တို့ကအကုန်လုံးနဲ့ပြီးမှသွားမှာတော့ဒါလေးကမရအောင်ဒါလေးချင်းစားကိုတို့ကျွန်တော်ဟိုလိုနဲ့ကြည့်ပေးပါအောင်ဒါလေးဘယ်လားလဲလန့်ချစ်ဘယ်လို150နော်နင်းနေဘယ်လားဖြစ်မှာလဲ15ရောက်ရမှာလား15 15လောက်ပါနော်โอเคကျေးဇူးပါ15မမီဘူးဗျဒါလည်းပြီးပါလေဗျဒါလည်းဘယ်လောက်လဲတောင်းပန်းကြတယ်တောင်းပန်းဒါဘာခေါ်လဲလို့အမဘာခေါ်လဲပြောဘာခေါ်လဲမတီးဦးမလားခဏထိုးတာနော်အမမတီးဘဲနဲ့ပွဲတိုက်တယ်ပြီးပေးရစင်းနဲ့လည်းမစီဘူးဝါရှာကနုတ်ပေါ်ဟာမိုက်တာပေါ့ဟုတ်တယ်နော်ဝါရှာကနုတ်ပေါ်ဟုတ်ပါရဲ့နော်တတိယကောင်းကောင်းပေးမယ်လေချောက်တော့မကြိုက်တာပေါ့အမလေတော့ကတုတ်လေးလာတယ်ဗျာတော့ပန်းလေးနဲ့ခုံနဲ့ကစွန်ပန်းနဲ့ချောက်တော့ပဲကြီးတယ်နော်ပါအလုံးဆိုတော့အလျားနဲ့မရှိဘူးလေနော်25တတမ4ပက်လေပေါ့နော်ဒုတယ်လေးလည်းထူပါရဲ့ဗျ7တတမ6ရှိနေ6000စီးမယ်ညီမကိုယ်လည်းရရင်ဟုတ်ပါ
ါလေးရပြီနော်โอเคအင်းဒါလေးဒီမှာရရနော်အစိုးဒီကောင်းလေးလာတယ်ကိုမျိုးတန်းလေးကောင်းတယ်တိန်း20နဲ့ရထားရနော်ဒါလေးဘယ်လောက်လဲ900ဟုတ်ခိုင်း900အော်ခိုင်းတာငါ့ကိုလေလုံးလုံးကြောင်းကိုတနည်းက25နဲ့ဈေးပေးလိုက်တဲ့ရတဲ့ဟာကလားအကြီးကြီးနော်ဒါက900ဆိုတော့ကျွန်တော်ဘယ်လိုပေးကြတာမလို့ကလာကတူတူလို့နော်ဘောဘူတောက်တယ်နော်ဘောဘူတောက်တယ်ဟိုတလုံးလေးရတယ်ကိုရနော်ဒါလေးကခဲဘက်ကိုသွားမှာကလာစမ်းအောင်ပါနှစ်လေးချောက်ရှစ်တစ်ဆယ်ဆယ်နှစ်ပွဲနီနီဘလားဖြစ်ပါလဲ900ခေါ်တော့ကွာဘယ်လိုပေးရမလဲတပွဲတော့350လောက်ခေါ်ပါလို့နှစ်လေးချောက်ရှစ်တစ်ဆယ်50လောက်ခေါ်တယ်အရင်မဟုတ်တော့ငါညီမကာလာစမ်းလေးတွေဘာလားဖြစ်ပါလဲပေးသေးရှိလားပေးရတယ်မတိုက်ဘူးဩမတိုက်ပေးသေးရှိလားဒါမှမဟုတ်ကိုတိုးပေးကြရမလားအရန်ကွာတော့အားနာလို့လေတော့ညီကိုရေဆိုတော့အားနာတယ်ဒါကြတယ်ကိုတို့ကဈေးနိုင်နေဖြစ်မှာဆိုတော့အားတယ်အောင်အားတယ်အောင်အားနဲ့ကတ်တ်ပေးကြည့်လေမကက်ဘူး900ရဝဲမှာကြောက်တော့ကြိုက်တယ်တရင်ဝင်ပေးမှာကျွန်တော်တို့တော့ဖြေးချတဲ့ကိုကြောက်ကတော့ကြိုက်တဲ့ကြောက်ကဈေးမပေးဘဲနဲ့ပြန်မလွတ်ဘူးကွာတာတော့ကွာတာနဲ့မကွာတာပဲကွာတော့တော့ဟုတ်တယ်ဟုတ်တယ်နားလိုက်ဟုတ်ပြီဟုတ်ပြီကိုကျေးဇူးပါဈေးဖွင့်ခိုင်းတာကျေးဇူးပါမတက်ရတက်တာတော့ပြီးမှာပါတော့ဆက်နေတယ်ဘာမှမလဲ30လောက်မေးပေးမယ်နော်ရှိပါရှိပြီးတော့ကျွန်တော်တို့ဆွဲကြည့်ပါရှိပြီးဆွဲမလားခွာပါလိမ့်လားအမေကလည်းအကြီးကားပေါ်လာပဲ။အကြီးကြီးပဲကြီးရဲ့ဒီအကြီးရဲ့လေ။ဟုတ်လားပေါ်လာတယ်။ဒါကတော့ပေါ်လာတာ။ဟုတ်ကောင်းပေါ်လာတာ။ဟိုကောင်ပယ်လည်းကြီးတယ်ကို။အကြီးကြီး။25နဲ့။ဟုတ်ပါဘူး။25လည်းပေါ်ကောင်း။အဲ့ဒီလည်းကျွန်တော်လည်းအဲ့ကိုရှင်ဝဲရတာမို့လို့။မင်းကြီးတော့ပိုင်းရှမ်းရောင်းတော့တယ်။ကိုကြီးတော့မလာတော့နဲ့ရတာတော့။ဒါကတိတ်နေစေ။တိတ်နေစေ။ပြောရည်ပါရတော့။ဒါကဝါရီလေးဗျ။ဟဝါရီလေးတိတ်နေစေတိတ်နေစေရတာလေမင်းမေးပါမင်းမေးပါစနေရင်ပြီးကြည့်လိုက်ဆန်ငါးလောက်ပြီးစနေရင်ပြီးကြည့်ပြီးမဟုတ်တဒမ၅ကျော်ပါပါ6တဒမ6အားမဆုံးအာယုံချားတဲ့ပုံစံနဲ့မေးရ၄တဒမတုံညပါဘုမေးကြည့်နေတဲ့တက်ပြီးပါဟဝါရီတော့ဝေဟဝါရီကကြည့်ကျွမ်းမီအရာအောက်မှာမဟုတ်ရင်လည်းလဲနေအကြီးကလာပါနော်ကျွမ်းမျိုးဝါရီခေါ်ပါကိုမျိုးမျိုးရမ်းပါအဓိကတော့သူကဒီကြောက်သားကမျိုးအရန်ကောင်းတယ်မျိုးတဲ့အတာတဲ့ကကျွန်တော်တို့ကဘော်ဒီသားနီးနီးလောက်ထိကောင်းတယ်အရေးကတော့နည်းနည်းရှော့တာပါနော်ဒီအတားတဲ့ဟိုမှာလားအရေးဇိမ်းရီတို့ဇိမ်းဝါရီတို့ဆိုရင်တော့ဒါကမျိုးဝါရီဖြစ်သွားလို့ဒီလိုမျိုးအရေးသာဆိုရင်တော့ဒီကြောက်က300အောက်ကိုမရဘူးဗျတိန်300 200အောက်ကိုမရဘူးအရေးရမ်းကောင်းတယ်ပေါ့နော်ဒါလေးကအတားတော့ကောင်းတယ်သူကအတားတဲ့အမြင့်တယ်ဒါပေမဲ့အရေးကကျတော့မျိုးဝါရီဖြစ်သွားတာပေါ့နော်သူကအတားတဲ့အရေးမြင့်တော့အရေးလျှော့သွားတာပေါ့ကွာအဓိကတော့နော်ဒါလေးကြိုက်တယ်ယူမယ်20နဲ့6တောင်းပါဗျ20ဝင်းသေးရှိရဲ့ကြိုက်တဲ့မိတ်ဆွေတွေ20နဲ့6တောင်းဒါဆိုရင်ကျွန်တော်20နဲ့6တောင်းဆိုရင်ဘာလို့လဲတတိပါဆန်ပဲကျွန်တော်ယူထားရယ်နော်တတိပါဆန်ပဲယူထားရယ်ဗျာနော်တတိပါဆန်ယူထားတယ်ကျွန်တော်ကတိတ်20ကို6တောင်းတကီးယူထားရယ်ပေါ့နော်အချိန်မှဝင်ယူပါဗျအကြောင်းလေးတွေတော့အချိန်ဆုံးလေးတွေဖြစ်အောင်အတန်ဆုံးလေးဖြစ်အောင်ဈေးပေးနေပါတယ်ဒါဆိုရင်ဒီမှာတိတ်900ခေါ်တဲ့ကြောက်ကို12တိတ်နဲ့စီးမယ်ဗျာနော်12တိတ်ရယ်ကိုဒါလေး12တိတ်စီးမယ်ဟာလေနော်ตาลีก็20เนี่ย6ตองมาแม่ไม่รู้แหละเมลวยออกยายแม่เมลวยออกยาบ่เลยจ้ะเมลวยออกจ้ะเลยอ้าเมลวยนี่ปูยาให้เดียวเนาะตาลีอ่ะ12เดย์12เดย์ซี้มั้ยเนาะ12เดย์ซี้ล่ะมั้ยคาลาซ้ํามาเปียเนาะโอ้ย12ป่วยมาเปียเนาะตาลกิลี่ช่ออยู่บีน่าล่ะบ่ากูใส่ชะบ่าတော့ဘာလို့လဲဆိုတော့ကျွန်တော်တို့ကတကီးလေးရော့ပြီးတော့ယူပေးရကျွန်တော်မိတ်ဆွေတွေအတွက်ပါနော်ကျေးဇူးပါဗျကြားတဲ့ခွေဘယ်ဟာကြားပြီလဲကြားကြားကြားခွေဖေးကဖေးအတမင်လေးတွေကြည့်ပေးပါကြားတဲ့အားတွေကိုနော်တစ်ချက်တော့ကြည့်ပေးပါလက်ကီးလေးရော့ယူပေးရကိုကျွန်တော်စိတ်လေးတွေနည်းနည်းလေးအနောက်ချက်လေးဖြစ်လေးပို့ပြီးလက်ကီးရော့ယူလို့ရတယ်နော်ကျွန်တော်အနောက်ချက်တွေတော့လာမလို့ပါဒါနဲ့နောက်ရကြရင်အနောက်ချက်တွေတော့ပေးကိုတို့ကဈေးချော်ယူရအောင်ဆိုတော့နောက်ချက်လေးလည်းဝင်မပေးကြနဲ့နော်စတာပါကွေဒါလုပ်ငန်းလုပ်တဲ့လူတယောက်တော့ကအခက်ခဲလို့ခေါ်ပါဗျအခက်ခဲခေါ်တယ်ဒါကတော့
နောက်ဆက်တယ်လို့သူတို့မပြောဘူးဗျ။အဲသူလည်းသူတို့အမြင်ထင်တယ်ပြောတာဖြစ်တဲ့ကြောင်ခုနကကိုနိုင်မျိုးဘယ်လိုလဲမသိဘူးကိုတောက်ကြီးတော့ပါလို့ဆိုလဲကျွန်တော်တို့ကစိတ်မဆိုးတော့ဘူးလေ။သူတို့စိတ်မဆိုးသူတို့တော့စိတ်ဆိုးနေတာကိုသူတို့တော့ကောင်းကောင်းဆိုးနေတာပါနော်။ကျွန်တော်ပြောချင်တာကအဲအစီအပြေစီချင်တာကကျွန်တော်လိုက်ထဲဝင်လာပြီဆိုတဲ့တော့သူဘယ်လိုကိုရကျွန်တော်လိုက်ထဲမှာဝင်ပြီးမှလူလိမ်ထဲဆိုင်ဝင်ကြည့်ရတော့ကျွန်တော်ကစတမာတွေလိမ်မဲ့လူကကျွန်တော်လိုက်ထဲကိုလာကြည့်ရနော်။အကုန်လုံးမျက်နှာပို့ရလေကိုရတော့ကျွန်တော်တို့ကไปดูครับนี่เรียนมาเลยครับเสียละ1 4 8 10 14 15 16 19เท่าไหร่50นี้สมมุติมา20เอาได้มั้ยล่ะ20เอาก็ไปมั้ย20เอากักๆไปมั้ย20ไปဒါလေးကပယ်သေးရောဒါလေးဘယ်လောက်လဲ200နေဒါတော့မကိုက်တော့ဘူးအားကြည့်မယ်လို့1 4 6 10 12 14 15 19ကျွတ်ဒီဘက်ပါလေဘယ်ကဒီကျွတ်ဟုတ်တယ်တို့မှာဘာလို့200နေဆိုတော့ဟိုကဈေးပြောလို့အေးဈေးပြတော့200လေးဆိုကျွန်တော်ပြန်ချလိုက်တော့မကိုက်တော့ဒါ200လေးလားဩေးမှားမယ်မှားတာလေးရဲမှာလဲလိုက်မှာ200လေးယူသွားကျွန်တော်ဈေးကောင်းကောင်းပေးပေးမယ်နော်ဒါနဲ့မတို့ကြောက်ကကိုတို့ချင်မှာကြောက်မတည့်ပဲနဲ့ကြောက်ချိုးမားပါလေဆိုမှာနော်အဖြစ်တနာတက်ကုန်ဦးမယ်လေကြောက်နေဒါလေးကဘယ်လောက်လဲ200လေးနင်းနေပြောခါကြီးနင်းနေပြော19ပွင့်နော်ဆွဲကြိုးလေး12သိန်းနဲ့စီးတာလေယူတော့လို့မရဘူးဓာတ်ပုံရိုက်သွားဓာတ်ပုံရိုက်သွားအေးအေးငါเนี่ยสรยาเอายามล่ะยาอูมามานี่มาบ่ยาเอายามล่ะยาเอายาบ่ไปได้ล่ะเจ๊ยาใจได้ครับถ้าบ่เอาเลยมาเตียอาเตียคนละ200สรชะไปได้ถ้า150อยู่เลยเนาะ10บาทใจได้มา10บาท50เอา50เอา50เอามา1 4 6 8 10 12 14 15ဟုတ်ပါအောင်1 4 6 8 10 12 14 16 18 20အပွင့်20အပွင့်တေးရလေးမရ50ယောက်ကြိုက်တယ်50ယောက်အညီလေးတွေပါလို့အနာစာရှင်းနဲ့ချက်မျိုးတန်းလေးကောင်းတယ်50ယောက်ကြိုက်တယ်ပေးရမလားမပေးရဘူးလားစကားပေးဘာမှလဲกว่าละกว่าน่ะไม่ไปတော့อ้าน่ะบลามาဖြစ်มาเลยอ๋อบ่กว่าบ่อู้มาเลยใส่ไปได้เดี๋ยวเรา15ไปได้อยู่โอเคจอลิตีลูกอ่ะมาใส่ซะတော့ไม่มีတော့ตาเนี่ยตะคู่แท้ล่ะตาเนี่ยไม่รู้อ่ะเลยตะคู่แท้ล่ะอันนี้กวานี่มาได้ล่ะอ้ามาอ๋ออ้ามาเนาะบลาเลยกันนี่800ဈေးအရောက်ရောက်တယ်ပေါ့ခွာဒီမှာလားစားလာကြီးစားလာကိုတို့တော့ပိုင်ချရတော့ဆဲနေဦးမယ်နော်ဟိုဒါလူရင်းနေဝင်စားပါဒီမှာငါတို့ငါသုံးမို့လို့ဟာဟဲ့ဒီနေ့ပြောညီလေးချက်တော့မင်းမဘာမှဖြစ်မလဲဘာမှဖြစ်မလဲဟေးဘာကော1200ကော်နော်600တော့ဖြစ်မယ်ငါတော့ဆိုမင်းမယ်200 200ကြိုက်တယ်ကောင်းကောင်းပေးမယ်200လည်းမရ200လည်းမရပြီးတော့မင်းအဲ့ဒီလိုပြောပြီးစီးတဲ့စင်းနဲ့ရောင်းတာမင်းရှောက်ပြောစီးတဲ့စင်းမရ